င်းနေရာဆေးမြားလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေတဲ့အစားအသောက်တွေထဲမှာစိုးစိတွေပါလို့အသေးကိုထိနေတာပဲမင်း liver မတောက်ထားဘူးလား liver ကပါလေတဘာဝဆေးဘက်ဝင်ပေရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ liver အသေးအားဆေးကိုနေ့စဉ်တောက်သုံးခြင်းဖြင့်အသေးစွမ်းဆောင်မှုအားကိုကောင်းမွန်စေပါတယ်အသေးအတွက်မစိုးရင်ပါနဲ့ liver အသေးအားဆေးအဲ့တော့ရှောင်းမာတွေထွေပြန်ပြောရမယ်ဆိုရင်တော့တိတ်ရမ်းပြန်မနိုင်မလုံးနဲ့တဲ6ပါးပြီးတား6ပါးပြီးဆိုရင်နာနာနေနေနေချိုင်းဘီလိုစီလိုအမျိုးပေါ့နော်အေးရတော့ရတယ်ဘာလို့လို့အငန်းနေရှောင်းငပိငချောင်းငံပြားရေးဘယ်လိုကြောက်ဆိုရမုံပါရာလေးကိုရှောင်းပြီးတော့ဆိုရင်ဖြစ်တဲ့အချုံးပါရာကိုရှောင်းပြီးတော့နွယ်ကြိုပါတဲ့ဆေးမီးတို့တွေဗမာဆေးရစရှောက်ဆေးရှောက်ပြီးစရဲရှောင်းအကြက်ခဲပျောက်ဆေးကိုဘူးကြဆေးနှာစည်းချောင်းစိုးပျောက်ဆေးတွေကိုရှောင်းပြီးတော့မိစေတတ်တဲ့ဆေးတွေမတော့အိတ်တဲ့ဆေးတွေချောင်းစိုးပျောက်ဆေးမှာအမင်းတို့ကမြို့ပါလေမိန်းနေအဲ့ဒါကြီးအဲ့မတောက်မှဆိုရင်ကောင်းတယ်ပြီးတော့မှန်မှန်ပြဘယ်လောက်တခါပြရမလဲဘယ်လောက်တခါပြရမလဲဆိုတော့ fibrous skin ပေါ်မှာမူတည်ရဲ့ chag grade ပေါ်မှာမူတည်ရဲ့ chag grade က3ဆိုလို့ရှင်တော့ဒါတလတန်ပြီးနလတန်ပြီးသုံးလတန်ပြီးပြပြီးတော့ chag grade A ဆိုရင်တော့6လောက်လောက်မှပြလို့ရတယ်ဒါက fibrous skin ကိုကြည့်လိုက်မယ်ဆိုရင် fibrous skin ကgrade 012ဆိုလို့ရှိရင်6လတနည်းမှလာလို့ရတယ်3နဲ့4ဆိုရင်တော့6လသို့မဟုတ်3လတခါလာပြအဲ့လိုပြခြင်းအဖြစ် gusite နေခြင်းအဖြစ်ဆလိတ်ရေကွန်ရှောင်းခြင်းအဖြစ်မိမိကိုယ်မိမိအသေးကိုစောင့်ရှောက်ပြီးတက်ရှိခြင်းမှာတက်တန်းစီနေနေအောင်ကျူစားသွားကြပါလို့ဆရာတိုက်တွင်းနဲ့ညီကုန်းချောက်လိုက်ပါတယ်ဇီဖန်းကုမ္ပဏီကိုလည်းကျေးဇူးတင်ပါတယ်သူ့ရဲ့အတရားစီ liver အားစီရလည်းအစွမ်းထက်တဲ့ဆေးတွေပါဒါယုံကြည်သုံးဆွဲလို့ရပါတယ်ဆိုတော့ဆရာပြောချင်ပါတယ်ဇီဖန်း caring for well being